နိုင်ဒေသကြီးအရှေ့ပိုင်းနောက်ပိုင်းခရိုင်တရားရုံးတွေပါဝင်ရှေးဟောင်းသမိုင်းဝင်ရင်ကျင်းမှုမွေးနေ့တွေဖြစ်တဲ့တရားလွှတ်တော်အစအဦးနဲ့စုပေါင်းတိုင်းတရားရုံးအစအဦးတို့ကိုပေါကိကပိုင်းဖြစ်ပြုလုပ်လိုက်တဲ့ပေါ်လက်မခံနိုင်တဲ့အတွက်ရှင်းနေများကွန်ရက်ကရှင်းနေတွေနဲ့တခြားရှင်းနေတွေပူပေါင်းပြီးဆန္ဒထုတ်ပေါ်မှုတစ်ခုအော်တိုဘာလ18ရက်နေ့ကဖြစ်ပွားခဲ့ပါတယ်။ဝင်နေ့ချိန်ပင်ယူနက်စကိုထရရှိပါတယ်။အဲ့ဒီဌာနတွေကကျွန်တော်တို့ကိုညီတောင်းပြီးတော့နေလိုက်မထက်ပါဘူး။အဲ့ဒါ26နေ့လုံးဦးနေဝင်းဆိုရကဆိုရှယ်လင်းမြန်မာဆိုရှယ်လင်းလမ်းတွေပါတီဖြစ်အဆုံးပြသွားလို့ပြစ်စီရရင်းနေတာသူတို့ဖြစ်အိမ်သာရင်းနာလူမကတ်နိုင်တာအမတန်ဝန်းနေရကောင်းပါလေဒါကြောင့်ဒီပြုပြင်မှုကိုကျွန်တော်တို့ခင်ဗျားတို့ဘတ်ဂျက်မရှိတော့မတတ်နိုင်ကျွန်တော်တို့ပြင်မရလေရှေးအောင်စာအုပ်တွေကိုဥပဒေနဲ့အညီကာဝယ်ပေးဖို့အစာအုပ်တွေကိုအငှားချမစားဖို့တိုးမြင့်တစေကောင်းကုန်တွေရုံးခွန်နှုံးနှားတွေကိုရှော့ချပေးဖို့စတဲ့လူလားချက်တွေစာရန်တွေကိုကန်ဆောင်ပြီးဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်။အခွန်အခတွေတိုးမြင့်ကောက်ခံနေရတဲ့ပတ်သက်ပြီးရှင်းနေမြကွန်ရက်ကအသက်62နှစ်အရွယ်ရှင်းနေကြီးဦးတန်းတင်ကအခုလိုဝေဖန်ပြောကြားလိုက်ပါတယ်။ဘိုင်းဒီမာပိုင်ရနေတဲ့ဆိုရင်စည်ရန်နွမ်းစည်နေတဲ့လူလူစီကအကုန်ကနေသိုးမတော့ပြန်ရံပူကြပါနဲ့သူတို့တရားစာသားတွေကရတဲ့ငွေတွေဘယ်ရောက်ပုံမလဲလို့ကျွန်တော်မေးချင်ပါတမိုင်းဝင်မွေနှစ်တွေကိုအမျိုးသားအကျိုးစီးပွားရထိန်းသိမ်းတင်တယ်လို့ရှင်းနေဦးအောင်သိန်းကဆိုပါတယ်ကျွန်တော်တို့ကဒီနေ့တမိုင်းကျွေးကျင်နေတာဘယ်သူဆက်မှလဲဆိုတော့မိကုန်းလက်ကျွန်တော်ပြောမှဖြစ်ပါတယ်နိုင်ငံတော်အေဂျင့်ဘာယာရင်းနဲ့ဖွံ့ဖြိုးရေးကောင်စီဟာရင်ကျေးမှုအမွေနှစ်ဒေသများကာကွယ်ထိန်းသိမ်းရေးဥပဒေအမှတ်ကိုမြေဆောင်68ကို1998နေ့ကစတင်ပြဋ္ဌာန်းခဲ့ပါတယ်။အဲ့ဒီရင်ကျေးမှုအမွေနှစ်ပစ္စည်းစင်းတွေထဲမှာယခုကျွန်တော်တို့ဆန္ဒထုတ်ဖို့ပြတ်သားခွင့်ရတဲ့ရန်ကုန်တရားရုံးချုပ်အဆောက်အဦ High Court Building ရဲ့ရန်ကုန်စုပေါင်းတရားရုံး All Police Commissioner Office ပါဝင်နေတာဖြစ်ပါတယ်။ယခုသမရဦးသိန်းစိန်ဇောအဖြစ်ဟာပါလီမန်ဒီမိုကရေစီလမ်းကြောင်းကိုခေါ်ဆောင်လဲရှိနေပါတယ်လို့ပြောကြနေပါတယ်။သူ့ပြည်ပြောင်းလဲမှုတွေကိုလည်းလုပ်နေပါတယ်လို့ပြောနေပါတယ်။အမှန်တကယ်ပြည်သူလူထုလက်ခံယုံကြည်ရတဲ့အစိုးရတရားဖြစ်အောင်ရခိုင်နဝဒဆေးအာဏာရှင်အစိုးရရဲ့ဥပဒေတွေထုတ်ပြန်ဥပဒေနဲ့ဆန့်ကျင်တဲ့လေလံတင်ရောက်ချတော်ခဲ့တဲ့ချေအောင်မွေနေ့တရားရုံးများအစာဦးနှစ်ခုကိစ္စကိုပြန်လဲပယ်ဖြဲရုပ်သိမ်းခညာထေဝဂုံသိက္ခာရှိတဲ့တရားရုံးများဖြင့်ပြန်လဲအသုံးပြုခွင့်ပေးတဲ့ကြောင်းရှင်းနေမြတ်ကိုရဲမှဒီဇာဒီမိုကရေစီအစိုးရအဖြစ်ကိုတောင်းဆိုလိုက်ရခြင်းဖြစ်ပါတယ်ရှင်နေမြကွန်ရက်ကဥဆောင်ကတရားမတော်အစာဦးရှိကနေပြီးရန်ကုန်တိုင်းစုပေါင်းတရားရုံးအထိတနိုင်ခွဲကြော်ကြလမ်းလျှောက်ချီတဲ့ဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပြီးမေးမြန်းချက်တွေနဲ့တောင်းဆိုချက်တွေရရှိအောင်မြင်တဲ့အထိဆက်လက်ဆန္ဒပြုသွားမယ်လို့သိရှိရပါတယ်ရှင်။